အားလုံးပဲမင်္ဂလာပါရှင်။အေးချမ်းမြန်မာ YouTube Channel ကနေပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။နေ့စဉ်နေ့တိုင်းမှာပရိသတ်တွေအတွက်စိတ်ဝင်စားဖို့ရကောင်းတဲ့ဇာတ်လမ်းတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးနေပါရစေ။ဒီနေ့မှဆိုရင်တော့စာရေးဆရာအောင်တာမိုးရဲ့ဇန်းကျဲလိုင်းမော့မိုးကောင်းတော်ဆိုတဲ့ဇာတ်လမ်းကောင်းတစ်ပုဒ်ကိုကျွန်မတန်ခင်ချို့ကအစားဆုံးတင်ဆက်ပေးသွားမှာပါရှင်။ဟုတ်ကဲ့တင်ဆက်မှုမစတင်ခင်ကျမတို့ရဲ့ channel ကို like and subscribe လေးလုပ်ပေးဖို့တောင်းဆိုပေးပါစီအသေးအသေးတော့ဇာတ်လမ်းတွေတင်တိုင်းသိရှိစေနိုင်မှုအတွက်ကိုတော့ဘေးနားမှာရှိတဲ့ notify ကိုတစ်ချက်နှိပ်ထားပေးပါရှင်စတင်ပါတော့မေးဒီနေရာလေးမှာစကန်ချဖို့သူတို့ဆုံးဖြတ်တယ်နောက်ကျောဘက်မှာရေသွင်းသွင်းစီးနေတော့စံချောင်းကလေးရှိတယ်ရိုးမတော်နဲ့ကြီးတဲ့ရှိရေတကောတစ်ခွားစီးဆင်းလာတာဖြစ်လို့စံချောင်းကလေးဟာရေခမ်းတွေဟိုရွေမရှိ၊နွေရီကာလာများမှာပင်စမ်းရည်တွေရေခဲရည်တည်းမြအေးစိမ့်နေတတ်တယ်။စံချောင်းကလေးရဲ့တစ်ဖက်မှာတော်ညိုညို၊တောင်မိုင်းမိုင်းတို့အပြိုင်အယိုင်ဒီမာဘတ်တွင်ကမြေပြန့်လွေမြင်ကလေး၊မြေပြန့်မှာမြက်ပင်နှုတ်နှုတ်လေးတွေစိမ့်လန်းလျက်ကောက်ကောပင်တစ်ခုကထီုံကြီးများတစ်ဖွဲအုံမိုးထားရီ၊ရှေ့ဘက်မှာချောင်းမေပူလေးတွေသာပေါက်နေသောတောင်ကုန်းလေးတွေကိုမြင်ရတယ်။ထိုမှမလန်းမကန်းမှာတော့တဲ့ပင်ကြီးတွေထူထပ်သိပ်သည်းစွာနဲ့စိမ်းညို့မှိုင်းမောင်နေတဲ့မိုးကောင်တော်သူတို့ဟာမိုးကောင်တော်တွေကိုဝင်ကြမဲ့သူတွေဖြစ်တယ်။ဒါကြောင့်ဒီနေရာကိုအထိုင်ချစခန်းအဖြစ်သူတို့ရွေးချယ်လိုက်ကြတယ်။သူတို့ဆိုတော့လေလူများများစားစားတော့မဟုတ်၃ယောက်တည်းသာဖြစ်တယ်။တယောက်ကစံဆက်ပိုင်ရှင်ဥပတူလူ၃ယောက်အနက်သူကဦးဆောင်သူဖြစ်တယ်။ဥပတူအားဖြင့်သွာလာစည်းရိမ်နဲ့စားတော့ဖို့တာဝန်ယူလာခဲ့တယ်။ပြီးတော့သူကဒီနေသာသူစားတဲ့ကောက်ကုတ်စုရွာနဲ့မိုးကောင်တော်ဟာတမနာခရီးမြတာဝေးတယ်။နောက်တယောက်ကတော့ကျောင်းဆရာကိုမောင်အင်းသူကဆရာကြီးရွှေဦးတောင်းနဲ့ဆရာကြီးတကောင်ရွှေများတို့ရေးတဲ့ဝတ္ထုတွေကိုဖတ်ထားပြီးတော့စွန်စားသွာလာခြင်းသူနောက်ဆုံးလူကတော့ကိုတေနောင်ဖြစ်တယ်။သူကဂီတာသမားလိုလိုစာသမားကြပြသမားရောင်ရောင်တခါတခါကြတော့လေသူတေတီပေါ့ကိုကြီးတယောက်နဲ့ဟန်ထဲ၍နေတတ်ပြန်နေသူတို့သုံးယောက်ဟာမိုးကောင်တော်ကြီးတဲ့သို့ဝင်မှုသဘောတူဆုံးဖြတ်ခဲ့ကြတယ်မိုးကောင်တော်တောနာမည်ကကြပြဆန်းတယောင်ရှိတော်လေဒီနာမည်တွင်လာခဲ့တဲ့အကြောင်းဖြစ်ရမှကြပြမဆန်းခဲ့ပါဘူးမြမပြီအားနေချဲအင်္ဂလိပ်တို့ကျုံပြူထားစဉ်ကာလကဒီနေမည်မှာမိုးကောင်အမည်ရှိဓမြတအူပေါ်ပေါက်ခဲ့တယ်မိုးကောင်းဟာအစာပိုင်းမှာလူ၃၄ယောက်စုပြီးတော့တောလက်ကျေးရွာအစွန်အဖျားနေလဲသမားချောင်းသမားများအိမ်ကိုဝင်ရောက်လူရဲရာမှာတစတစလူအင်အားများလာပြီးကျေးရွာကြီးများကိုဝင်ပြီးတော့လူချမ်းသာတွေအိမ်ကိုဓားမြတိုက်တဲ့ခုခံနေရင်တက်ပြစ်တဲ့ရွာသားကြီးအိမ်တွေကိုဝင်တိုက်ပြီးတော့တကြီးများထံကတနတ်တွေကိုသိမ်းယူတဲ့အခွန်တော်ငွေတွေကိုသိမ်းသည့်အင်္ဂလိပ်အစိုးရအားအခွန်တော်သွားသွင်းလျင်တက်ပြစ်မယ်လို့ချိန်ချောက်တယ်တကိုးကြီးတော့ဓားမြဓမြကြီးတော်တပုံဆိုတဲ့ဇကားနဲ့မိုးကောင်းရဲ့ဓမြအဖွဲဟာအင်းအားကြီးမားလာရီမြို့ပေါ်သို့တက်၍လူရဲတိုက်ခိုက်သည့်အဆင့်သို့ရောက်လာရီဓမြကောင်းဆောင်မိုးကောင်းနဲ့သူ့နောက်လိုက်တွေခေါအောင်နဲ့တောသည်လေမိုးကောင်းတော်အမည်တွင်ခဲ့လီတော်ရီနေမည်အတွင်ရှိမြို့ရွာအသီးသီးဟာဓမြကြီးမိုးကောင်းရဲ့ရံကိုအမဲဆိုးရိမ်ထိတ်လန့်နေကြရရီတထေးတကြွေများသောမကအတော်အသည့်မြငွေကြီးချောင်းလေသူများပါခရိုင်မျိုးကြီးသူထွက်ပြေးပြောင်းရွှေ့သွားကြရီအရိအထဲမှာဥဝတူရဲ့မိဘတွေလည်းပါဝင်နေတယ်ပလက်ရဖွဲကမိုးကောင်းတော်ကြီးတဲ့ကိုခြေရထအောင်ဝင်ရှာပေမဲ့မိုးကောင်းနဲ့သူ့လူတွေအရေးကိုတော့မတွေ့ကြရဘူးတဲ့ကွာခရိုင်ကပလက်ရာဇဝဲဝင်မျက်နှာဖြူကြီးကိုရိုင်းဆင်းလာတာအရိကောင်ကြီးဒေါသတွေထွက်ပြီးတော့မျက်နာကြီးနီးနေတာသဘောကြလုံးလို့တို့တွေကြွေရသွားဟားတိုင်ရှိခဲ့ကြတာပေါ့ကွာဥပတူကပြန်ပြောရင်းရှိနေပြန်နေတို့ကငယ်သေးတော့အင်္ဂလိပ်အစိုးရကိုဒုက္ခပေးနိုင်တဲ့ဓမြမိုးကောင်းကိုလူစွမ်းကားကြီးတယောက်လို့အထင်ကြီးနေခဲ့တာကွာမိုးကောင်းကလည်းတကယ်စွမ်းနေထင်လို့စရာပဲမြို့ပေါ်ရွာပေါ်ဓမြဝင်တိုက်လို့တချိန်တစ်ခါမှပလိမ့်နဲ့မတွေ့ဘူးဘူးပြပြရှိရှိနဲ့လွတ်လွတ်ကျွတ်ကျွတ်ကြီးကိုအောင်မြင်သွားတာကြီးပါပဲနောက်တော့လေဖမ်းမိသွားတာပဲမဟုတ်လားလို့ကိုတေနောင်ကကြားဖောက်ဝင်၍မေးတယ်။ဥပတူကအตาလက်ကပြရင်နေအောင်ပြောမေးဓမြကြီးမိုးကောင်းတဲ့အဖွဲဟာခရိုင်မျိုးကြီးအထိတက်ပြီးတော့တိုက်တယ်။သူ့မှာလူအင်အား90နီးပါးရှိတယ်လို့ဆိုတယ်။ခရိုင်မျိုးကြီးကိုတိုက်တဲ့အခါတညာတဲ့အုပ်စုခွဲပြီးတော့တတိအိမ်ငါးအိမ်ကိုတိုက်သွားတာတဲ့မနဲ့လင်းတော့အရေးပိုင်ကြီးအရာဇဝဲဝင်းကြီးကိုစုရာဇဝဲဝင်းကြီးကဌာနအုပ်ကိုစောင့်နေပော့လောညံကုံရောတဲ့ကွာ
ဌာနအုပ်လဲရှိသည်များပလိတ်တွေတိမ့်ကြုံစုပြီးလိုက်ရတော့တာပေါ့မိုးကောင်းတော့အဝင်မှာဓမြအဖွဲရစီးပြီးတော့ပြစ်လိုက်တာကလားပလိတ်တစ်ယောက်တည်ပြီးတော့နှစ်ယောက်ဒဏ်ရာနဲ့ပြန်ဆုပ်ပြေးလာရရောအဲ့ဒီကာလမှာလူတွေဟာအင်္ဂလိပ်အစိုးရကိုအဆောင်မတန်မုန်းတီးနေချိန်ဆိုတော့မိုးကောင်းဓမြတိုက်တာကတိုက်တာတကြောင်ပေါ်လေအင်္ဂလိပ်အစိုးရကိုအန်တုဖတ်ပြိုင်နေတဲ့အတော့အတွင်းကျိတ်ပြီးချီးကျူးနေကြတာမိုးကောင်းကိုအထင်ကြီးအားကြနေကြတာသူတို့သုံးယောက်ဟာကုတ်ကိုပင်ရှိမြက်ခင်းပြင်ပေါ်မှာဝိုင်းထိန်ကစကားပြောနေကြတာဖြစ်တယ်အချိန်ကနေညိုဆောင်းစညင်းလေတုံတုံဖြူးလာနေပြီတောရိပ်တောင်ရိပ်ကြောင့်အေးစိမ့်စိမ့်ဖြစ်လာတယ်ကိုတေနောင်ဟာနဘေးမှာချထားရီလွဲအိတ်ထဲသို့လက်နိုင်ပြီးတော့ပလင်တလုံးကိုထုတ်ယူလိုက်တယ်။ဥဝတူဟာပြုံးတုံတုံဖြစ်သွားပြီးတော့မှကိုတေနောင်ကိုလက်ဝါးကပြရီပြီးတော့မလန်းမကန်းရှိလူရွေတစုမြင်သာအောင်သူ့လက်ကိုမြှောက်ပြလိုက်တယ်။အဲ့ဒီလူရွေများကကော့ကိုစုရွာမှာဥဝတူရဲ့ဆွေမျိုးသားချင်းတွေဖြစ်တယ်။ညီဝမ်းကွဲတော်သူတူတော်သူမြေးတော်သူတွေချင်းဖြစ်တယ်။ဥဝတူကအကူအညီရအောင်ခေါ်လာခဲ့တာဖြစ်တယ်။အခုသူတို့ဟာအနီးအနားဝေယုံတော်ကဝါခုတ်ပြီးတဲဆောက်သူဆောက်ညနေစာချက်သူချက်စံချောင်းတွေဆင်းပြီးငါဖမ်းသူဖမ်းနေတာဝင်ကိုစီယူနေကြတယ်လူရွေတယောက်ဥပတူတို့စကားဝိုင်းအနားလာရတဲ့မောင်သိန်းဦးလေးရဲ့လက်ဆွဲအိတ်ကြီးထဲမှာအရက်ပလင်းရှိတယ်ကွာအဲ့ဒါယူခဲ့စမ်းမှာဖောင်ကွက်နဲ့ရေးလဲယူခဲ့အောင်နော်ဥပတူကသူ့တူမောင်သိန်းကိုအရက်ယူခိုင်းနေတာကိုကောင်မောင်အင်းနဲ့ကိုတေနောင်တို့အံအားသင့်နေကြတယ်ကျုပ်မတော့ပါဘူးမောင်ရင်တို့အတော့တမင်ထဲ့လာခဲ့တာပါဆိုတော့မှသူတို့ပင်သက်ချလိုက်ကြတယ်သူတို့ကဥပတူဟာအရက်မတော့တတ်သူတယောက်လို့တက်လျှောက်လုံးတိထားခဲ့ကြတယ်မဟုတ်လားခဏအကြာမှာကောင်မောင်အင်းနဲ့ကိုတေနောင်တို့အရက်ခွက်ကိုစီနဲ့ဖြစ်သွားကြတယ်ဥပတူကတော့ဓာဘူးကလေးတွေကရှင်ရွေးချမ်းကိုငှဲ့တော့တယ်ဓမြကြီးမိုးကောင်းအကြောင်းဆက်ပါအောင်ဦးလေးရဲ့လို့ကျောင်းစီဟာကိုမောင်အေးရလောစော်ရဲအမ်အဲ့ဒီကာလလူတွေတစတစနဲ့မိုးကောင်းကိုကြိတ်ပြီးတော့လေးစားလာနေကြရာကမိုးကောင်းအကြောင်းကိုပုံမြင်တစ်ခုလိုစကားဆက်တိုင်းပြောလာနေကြတယ်ကွေမိုးကောင်းတိုက်လာခဲ့တဲ့ဓမြမှုပေါင်းဟာလည်းမနေတော့ဘူးသူတို့အဖွဲစခန်းချတဲ့တောကိုလေတည့်ရဲ့သားနဲ့သူ့ကိုရှာလို့မတွေ့ဘူးသူဓမြတိုက်တိုင်းဘတော့မှပလိတ်နဲ့ပတ်ပင်တွေ့တာမျိုးတို့ပလိတ်ကကြိုတင်တည်င်းရပြီးတိုက်ခိုက်ခံရတာမျိုးတို့မရှိခဲ့ဘူးတတင်းရလို့လိုက်ရင်လေမိုးကောင်းတို့အဖွဲရတော်တဲ့ရောက်ပြီးတော့ပျောက်သွားပြီဆိုတော့မိုးကောင်းကိုဒီတော်တဲ့ကရုပ်ကစိုးကြီးကကိုညီဆောင်ရှောက်နေရလို့လူတွေကပြောကြတယ်ရုပ်ကစိုးဆိုတာနတ်မဟုတ်လားဦးလေးရဲ့နတ်ကဓမြတိုက်နေတဲ့လူကိုကူညီပါမလားဓမြတိုက်တယ်ဆိုတာအရိဏဒါနာမဟုတ်လားဦးလေးဒါမကောင်းမှုပဲကိုတေနောင်ကစောရကတက်နေတယ်ဥပတူပြုံးလိုက်တယ်အေးရုပ်ကစိုးကိုနှက်လို့စိုကြပေမဲ့နှက်ပြီး6တက်စရင်ဝင်အထက်နှမျိုးမဟုတ်ဘူးကွဲ့လူပြည်နဲ့တပြင်းထဲမှာနေရတဲ့ပေကပုံသားတွေပါကွာဝေမာနီကပိတ်တာလို့ခေါ်ကြတာပေါ့မင်းမေကောမှာပြောပြစရာတစ်ခုတွေ့ရတယ်မင်းကနှက်ဆိုတိုင်းမကောင်းမှုရှောင်ကောင်းမှုဆောင်နဲ့အမျိုးအနွယ်လို့ထင်နေပုံရတယ်မဟုတ်ဘူးကွဲ့နှက်မှာလေလူတွေလူပေါ့ကွာလူစိုးနဲ့လူကောင်းရှိတယ်လို့နှက်စိုးနဲ့နှက်ကောင်းလည်းရှိတာပါပဲနတ်ဆိုတိုင်းအကောင်းကြီးမဟုတ်ဘူးတို့ဗုဒ္ဓရှင်တော်မြတ်ကိုတက်လျှောက်လုံးလိုက်ပြီးနှောက်ရှက်နေခဲ့တာနတ်ပြည်၆ထပ်မှာအမြင့်ဆုံးပရနေမိတဝတ္တဝတ္တီဘုံကမန်နဲ့လေကဲကောင်းရောလားဥပတူရဲ့အပြောကြောင့်ကိုတေနောင်ခေါင်းပူသွားလိုက်တဲ့ဥပတူကဆက်ပြောရင်းဓမြကြီးမိုးကောင်းဟာသူ့တိုက်လို့ရတဲ့ရွှေငွေကအစအဖိုးတန်ယန္တနာတွေကိုဒီတော်ကြီးထဲမှာမြှုပ်ထားခဲ့တယ်တဲ့ကွာအဲ့ဒီမိုးကောင်းရဲ့ပစ္စည်းအုပ်စာယန္တနာတွေကိုရုပ်ကစိုးနဲ့ကြီးကစောင့်ရှောက်ပေးထားတယ်ဆိုပဲအဲမိုးကောင်းတို့မိုးမကောင်းနိုင်တော့တဲ့အချိန်ကိုရောက်လာပါလေရောမြမလွတ်လပ်ရေးတပ်မတော် BIA ဟာဂျပန်တပ်ဖွဲ့တွေနဲ့အတူခြေတက်လာပြီးတော့အင်္ဂလိပ်ကိုတော်လန်မောင်းထုတ်ပစ်လိုက်တဲ့အချိန်ပေါ့အုပ်ချုပ်ရေးမတည်ငြိမ်သေးတဲ့ကာလဖယိုဖယဲဖြစ်နေတဲ့ခက်ပြက်ကြီးထဲမှာမိုးကောင်းဟာခရိုင်မြို့ကြီးကိုဝင်တိုက်ပြီးတော့ပလိတ်ဌာနကလက်လက်တွေကိုသိမ်းငွေတိုက်ဖောက်ပြီးငွေတွေကိုယူသွားသေးတယ်လေအဲ BIA ရောက်လာတော့တော်ဝင်ရှိတဲ့ပုံကိုယ်တွေကမိုးကောင်းကိုလက်နဲ့ချဖို့ဆက်သွေးကမ်းလှမ်းခဲ့သေးတယ်။ဒါဝမိုးကောင်းကလက်မခံခဲ့ဘူး။တနေ့မိုးကောင်းရှုပ်ဖြတ်ပြီးတော့မြို့ပေါ်တက်အလာမှာဖမ်းမိသွားတယ်။စစ်ဦးဘလူကလာကြီးပဲကွ။အကျင်းင်းနဲ့ဆင်ပြီးတန်းနဲ့နဲ့ပြက်သက်အဆုံးစီရင်လိုက်တယ်။မိုးကောင်းဆက်ဒီမှာပဲတိတ်ညော့ပေါ်ကွ။ဥပတူဟာမောသောဟန်နဲ့ရှင်ရွေးချမ်းပူပူတက်ခွက်ငှဲ့ထဲကတပြေးပြေးမှုတ်တောင်နေတယ်။ကိုမောင်အေးဟာ
ဥပဒေရေးနှွေးချမ်းတောက်အပြီးမှာဒီလိုဆိုဥလီမိုးကောင်းရဲ့ပစ္စည်းဥစ္စာတွေကိုဘသူတွေရသွားတယ်လဲလို့မေးတယ်။ဥပဒေဟာခေါင်းကိုဖြင်းညင်းစွာရန်ခါပြရီဘသူမှရမသွားဘူးတဲ့ကွာ။သူဝတ်ထားတဲ့နေရာကိုသူ့နောက်လိုက်တွေတောင်မသိဘူး။ရောက်ကစိုးကြီးအတင်းနေ့ထိစောင့်ရှောက်ပေးနေတယ်လို့ဆိုရီရောက်ကစိုးကြီးခွင့်မပြုပဲမိုးကောင်းရဲ့ပစ္စည်းကိုရှာလို့မတွေ့နိုင်ဘူးတဲ့။မိုးကောင်းတည်သွားပြီးတဲ့နောက်လူတော်တော်များများမိုးကောင်းတော်တဲ့ဝင်ရှာကြသည်တဲ့ဒါပေမဲ့မတွေ့ကြဘူးတဲ့ကွာနောက်လည်းဘသူမှဝင်မရှာကြတော့တာဒီနေ့ထိပဲနှစ်ပေါင်း30အတွင်းတို့ဟာပထမဆုံးဝင်ရှာကြတာပဲဆိုပါတော့ဗျာကျွန်တော်တို့ဝင်ရှာကြမယ်ဟုတ်လားဦးလီကိုမောင်အေးနဲ့ကိုစောနောင်တို့နှစ်ယောက်စလုံးပြူပြူပြပြဖြစ်ကုန်ကြရီဟုတ်တယ်တို့မိုးကောင်းရဲ့ပစ္စည်းကိုဝင်ရှာကြမယ်မင်းတို့နှစ်ယောက်ကိုတိတ်ခွပန်ရှာမယ်လို့ငါလိန်ညာပြီးတော့ခေါ်လာခဲ့မိတော့ခွင့်လို့ကြကွာမြို့ပေါ်မှာတော့ကအမှန်အတိုင်းပြောခဲ့ရင်မင်းတို့ကပါဇက်လုံးချင်မှလုံးမယ်တယောက်စကားတယောက်နာတည်င်းနေပြန်ကားသွားမှစိုးရင်ရတယ်ကွာအရင်လိုတည်င်းပြန်သွားရင်တို့အသက်အနည်းရှိလာနိုင်တယ်ဒါနဲ့ရုပ်ကစိုးကြီးကခွင့်မပြုရင်ဒီပစ္စည်းတွေကိုဘယ်သူမှရှာမတွေ့နိုင်ဘူးဆိုအရင်ရုပ်ကစိုးကြီးကိုပူဇော်ပါတာပြီးခွင့်ပြုချက်တောင်းရမှာပေါ့ကွာဒါကြောင့်ရုပ်ကစိုးကြီးကိုပူဇော်ဖို့ဆိုပြီးငါအရက်သုံးမလင်းဝယ်လာခဲ့တယ်။မင်းတို့အတော်ကတလုံးတက်တက်နေပါအောင်ဦးလေးရဲ့ရုပ်ကစိုးကြီးကအရက်ကောကြိုက်ပါမလား။ဦးလေးကသူ့အကြောင်းသိနေလို့လား။သိတော့မသိဘူးပေါ့ကွာ။တို့တော်ကမုတ်ဆိုးတွေအမဲလိုက်ဖို့တောဝင်ရင်ဒီလိုပဲတပင်ကြီးကြီးတပင်မှာအရက်နဲ့အမီးနဲ့စေးလိုက်ပါမကြမ်းတင်မြောက်ပါတာကြတာတွေကြွေဘူးမြင်ဘူးနေကြမို့ပါကွာ။ဒါကတော့ဟုတ်ပါပြီ။ဦးလေးရဲ့ရုပ်ကစိုးကြီးအဲလီမိုးကောင်းရဲ့ရုပ်ကစိုးကြီးဘယ်တစ်ပင်မှာနေတယ်ဆိုတာဦးလေးသိလားဒီတော့ထဲမှာတစ်ပင်ကြီးကြီးမြင်တိုင်းပတ်တနေရရင်ဦးလေးမွေးသွားနိုင်တယ်ကိုတေနောင်ရဲ့အပြောကြောင့်ကိုမောင်အေးပြုံးပြီးပြီးဖြစ်သွားပြီဦးဘတူဟာအင်ကြီးအိတ်ထဲမှာလက်တော်သားသားအရွယ်မှတ်စုစာအုပ်ကလေးကိုနှိုက်ယူတယ်စာအုပ်ကြားမှာညှက်ထားပြီးဝါရော်ရော်စာရွက်ခောက်ကလေးကိုဖြန့်ပြလိုက်တယ်စာရွက်ကလေးမှာခောက်ရိုးနေရအချို့စုပ်ပြတ်စပြုတ်နေပြီးမိုးကောင်တော်ကြီးရဲ့မြေပုံဖြစ်တဲ့မြေပုံရဲ့အလဲတနေရာမှာညောင်မုတ်စိတ်ပင်ဟုစာရေးထားရီတွာလန်းများလဲညွန့်ပြထားရီတော်ကြီးတဲ့သူအရှိအနောင်နဲ့တောင်ဘက်အရက်တို့မှာဝင်လန်းသုံးတွယ်ပြထားပြီးညောင်မုတ်စိတ်ပင်ကြီးကိုညာဦးသုံးခုနဲ့ညွန့်ထားရီရုပ်ကစိုးကြီးနေတာဒီညောင်မုတ်စိတ်ပင်ပဲဖြစ်ရမယ်ကွာမိုးကောင်ရဲ့ပစ္စည်းတွေဟာလဲဒီအပင်ကြီးအနီးအနားမှာရှိနေနိုင်တယ်ဦးလေးပြောတာဖြစ်နိုင်တယ်ပဲဆိုပါတော့နှစ်ပေါင်းများစွာလူသူအရောက်ပေါက်မရှိတဲ့ဒီတော်ကြီးထဲမှာတော်တလိမ့်ဆန်တွေရဲ့အနေရကောမရှိနိုင်ဘူးလားလို့ကျောင်းဆရာကမေးတယ်။ဥပတုခေါင်းငိတ်နဲ့ရှိချင်လဲရှိမယ်လေ။ဒါပေမဲ့ဒီညနေမှာရွာကငါတငယ်ချင်းမုတ်ဆိုးဖိုးထွားလိုက်လာလိမ့်မယ်။သူနဲ့သူတစ်ပည့်နှစ်ယောက်လက်နက်ကိုစီနဲ့လာကြမှာကိုတေနောင်ဟာဥပတုလက်ထဲကမြေပုံစာရွက်ကိုလှမ်းယူပြီးတော့ညက်တောင်မခတ်စူးစိုက်ကြည့်နေတယ်။အတန်ကြာသောအခါခေါင်းပေါ်လာပြီးတော့မြေပေါ်အညွန့်အတိုင်းဆိုရင်တော့အခုကျွန်တော်တို့စခန်းချနေတဲ့နေရာဟာညောင်မုတ်စိတ်ပင်နဲ့တိတ်မဝေးဘူးဦးလေးရေလို့ပြောတယ်။အဲ့ဒီအချိန်နှလုံးပြူတနက်ကိုစီထမ်းပြီးတော့ကောက်ကိုစုရွာမှာမုတ်ဆိုးကြီးဥဖို့ထွားနေတပည့်နှစ်ယောက်ရောက်လာကြတယ်။ဘာတူရမင်းမကြီးမငယ်နဲ့မိုးကောင်တော်တွေဝင်ပြီးတော့တက်ခွပန်ရှာမယ်ဆိုမလုပ်ပါနဲ့ကွာ။ဒီတော့အနေရကြီးတယ်ကွာ။ဒီတော့ကြောင့်မင်းလည်းအတိသားပဲမင်းတယ်မိုက်တဲ့အကောင်ပဲလို့ဥဖို့ထွားအပြစ်တင်စကားဆိုတယ်။ဥပတူကတော့သူ့ရဲ့ငေတငယ်ချင်းဥဖို့ထွားအပြစ်တင်တာကိုအလေးအနက်ထားပုံမရလေးသာမှန်မှန်နဲ့ပြန်ပြောတယ်။တစ်ခွပန်ရှာမယ်ဆိုတာကဟန်ပြပြောထားရတာကွာ။ငါတကယ်ဝင်ရှာမှာကဓမြကြီးမိုးကောင်းရဲ့ရတနာတွေပဲ။ဟာအဲ့ဟာကပိုအနေရဲ့ကြီးတာပေါ့တငယ်ချင်းရမကြံကောင်းမစီရကွာ။မင်းဒီတော့အကြောင်းသိတယ်ဆို။အေးလေသိသားပဲ။တိလို့ပဲဟော်ရီကငါရဲ့မိတ်ဆွေလေးနှစ်ယောက်ကိုပြောပြနေခဲ့သေးတယ်။ရုပ်ကစိုးနဲ့ကြီးအောင်ခွင့်မပြုရင်ဓမြကြီးမိုးကောင်းရဲ့ပစ္စည်းတပြားတစ်ချက်မှမရနိုင်ဘူးမဟုတ်လား။အေးငါကနှက်ကြီးနေတဲ့ညောင်မင်းလိုယူဆရတဲ့ညောင်မုတ်စိတ်ပင်ရဲ့မြေပုံအညွန်းကိုရှာထားပြီးပြီ။နှက်ကြီးမနေရင်တောင်ဒီညောင်မင်းခြေရင်းမှာမြှုပ်ထားခဲ့တာပဲဖြစ်ရမယ်။ဘာမှမဟုတ်ပဲညောင်မင်းတပင်တီနေရကိုလက်ညောင်းခံပြီးတော့မြေပုံဆွဲထားမှာတော့မဟုတ်ပါဘူး။အေးမင်းပြောတဲ့မြေပုံတွေကညောင်မင်းမှာနှက်ကြီးနေတယ်ပဲထားပါအောင်မင်းကဘာလုပ်မလဲငါမှပါလာတဲ့အရက်နဲ့စားစရာတောက်စရာတွေနဲ့ပူဇော်ပတာမယ်ကွာပြီးတော့ဓမြကြီးမိုးကောင်းရဲ့ပစ္စည်းတွေကိုပေးဖို့တောင်းပန်မယ်ကွာတောင်းပန်လို့မှမရရင်
娘们我靠来比到没说别没瓜哈妹妹拉的八九月我不抓嘛不是好浪哈比到却得得多里的啊但家肉嘛我跟我里里追追你来比到一里没有提多找我弟弟查查嘛弟弟路提着高我表达为了我用气的没有你给这个没把人的没有要多少都要嘛在你给的路里了谢谢谢谢没提到阿妈妹提嘛我表妹地道的嘛，这么几亩高也必须要足够，下来路都要修改不的，哎呀，没地的啦。爸，下不的路修的，好了，我们家屋屋挂，咦，都原来的怕干，都有安样个路都要修改不的挂，都难买个地闹呢。爸，哥地闹阿兰的家他二人，我爸住呢，哥忙一路将他的骗你的，你爸哦，忙一路不路骗多呀，大肉路。我婆婆个高爹娘我没得，高爹娘爸妈偏么偏爱没，高忙一样问比到先家人，都那么个嘞，爹娘们偏你了吧屋里，那么瑞亚嘞爹老的哥，高忙一样都阿表内都是见那个，表示是偏多人。嗯，露露么啥，那么露么啥说话咯，他话咯，阿瑞母讲也只是阿臭下多人，爹娘也干这么好，不露偏多给人说了，表表没把住，没爹爹查查哪趟。吴婆托哈吉也太太呢，拉口要抱你的白瑞一天个，身边来的来哪有个，明年你来的，谁来那怕都莫晒皮了嘛，是个啥的？特别安逸的，对侬好，长苗头，来个来那山寨那边，木工多几的文啊，瓦口的，砖口的，瓦呢，当不拢是个，是个可貌，啥地都晓得，真的水真的晓得。格拉泰老多勒达玛里呢，是对于正途比的，来渐渐来得大许多嘞。平平板板老苗没老钱喽，他话啥呢？都是把个老款被他拉嘞。都好，老母老狗蛋你得着，没把面吃啊，阿妹也来的。话讲个，话听个，哎个嘞嘛，得要听，没讲没讲，你难给的。电脑上木工多几的都为难，格拉没谁会给的。阿妹阿妹呢？怕呀，对咋你的？娘们，你也哎嘛，我要拿口里洗的。巴拉的他们都够，偏为啥罗米丢来？啥乌啥别个？娘们，瓜渣都真皮的，不着巴达里洗的。阿瑞娘们嘛，小个做你的，没你的个都没的。你的阿坤阿爷个嘛来没苗个？没把油呀，不着巴达阿的收到用几钱呢？都一道丢你俩撇的。都一道表母你给的嘛？嘎啦阿蛋咋给比？真的你来嘛？都哈娘们爷嘛？你不免得哭个高昂比？哎表多给的？阿瑞阿亲，哎表爷嘛？努拉的露露，哎妈真嘛露露，露你都到飘飘飘得咱的哭个面样哩？得咱的，我爷嘛你拉的要，毛娃呀天下拉的要天样哩？大妹妹，比比大大个么面样？今年比大到阿蛋我咋来样哩？对呢，我哈爹娘们嘛，你得有个准备。你阿哥阿妹不着八大你给的一桌，数七妹妹，你刚安排爱你的阿妹奥爹爹有都有哩。刚用刚为老少几着，是家的阿叔嘛，得咱嘞表哥多给的。哎呀个努拉的卡，对呢，稍微稍微骗你的，哎妈拉得给啦，快咋月没呀？八百撇撇，都记得妈妈不落送票币着。巴拉多特屋内都刷起来的，喵喵么猪呀！这话叫做老马，马叫做阿雅哥，他乌个臭米的，七月猪婆来呀！二月前啊，阿龙楼底喵的，跟伊个拉个，某某二月等得着得龙个猪呀哩！阿追马咯，虽做不的，乐搞切切，啥的虽乐为一人阿日子骗你的，对呢，王大龙你收得多的，喵咪我零二八八卡。高不在山那个高边来的人，电脑下也拿得大哥，路没米昂彭外月修拉给人。第二个男人呢，都把楼压没来，身上没压骗你的，小个手机卡了，刚要刚为楼上楼骂来的，阿阳二位阿楼里都没楼着，都在第二楼个身上去的，都下眼睛啊，在第一个拉车嘛，阿楼楼开不的。
Chitty aloga mwichi de, upon kane, tuga mwichi sajone, lebao mi bao, e bao sajo de shiari, di aloga da, tu juan juan zin zin dem yao kede, di lone de nao ha, shwama mwichi sajo, upon kandu da upsilari, aye anigo mio mani de, uli dodu dioga tobi de lu, the de luin tayari, tozin galaga, tangu le the mam yama, sebe sit and zao, si bae a jet signage in pite, sai pio ye a dra, Mwezi apu dupi lu anni zin piti. Dienau tamma alwedegu chiwi yare ka. Turoha dienau tandu waila jari. Le bandu, shami bandu, ee bandu yoswa so. Jue nwa bandu ribi shila giri. Dienau ngale, turo lu atamya, shou shou shu shu touchi dupi. Dienau ngu jesu di maso nai on shi jari. Dabi me, daza daza ne, gala jad o ka, jesu di saitui, gong kan piti ka. Monti say, Shonsha say to that people la jali day. Denoga, chitty letter, the better upset bido. Chitty jan jane. Don't do let the maruye. Lay out o enri ha. The peepine. Denoy letto yaldo yali day. Shama, denoye. Wa ingali niama. Dekan at her ainty bobo lari. The bear letter. Luyanga at her a yardrine. Nearby shant the hitty. Udino chilla kitty. Tabby me. Down to lay the marigato. Do go chitty nalu. Do guayama call on itari. Danima, lay the matioga. Do lay go matambo. Deno tama lie out domine. Deno nga, lamakan. Sato a dine thing yamelo suri. Lay the maga. Tamura lobiasi o udino ye. Savayang beino. Ayeo adoyo sabamelo. Down down bama puri. Meow meow. Deno damu lamakamu. Moko nolly, Zaba atranelo. Tanito dikama onlu, come up your ome, Sinaba udi no ye. Geno nissin ato pila gera, Geno jure, mim yamaga shini babi. Bagua, mea, baluba was a cap yorale. Me peronga ato be bulule. Nga misia, pasan, to be at a chama, me you boo boo. Me pide ato, nga you gelo shinye. No, yogazo netti, pansa basi ye. Locane, jinsa saga so lighty ha. Dino, hey Dino. Jilao ma jo do ko de niu za la ya de pin Dino ha ain shi du ge do ge miao pi chue dua ri chan wa ma ro mien ne ji de ga ngo sui li ye xian ni de you ge zu ji er zui la ya ri you ge zu ji ha Dino ngo le gong ma sui gai ga mien mo du de bi bi mien ngo la wa ne de chai chai lai de mien ji ya wong ge ne kong bao ka miao de xin lu pi chue dua li ro ri Dino ma mien mo ma ge you ga ya pi ka mien le bin ngo pa ye da pa dua li de Below Piamati Baubia, Genone Sagap Yoni Yinga, Gatogam Yong A Shiba Pietra Dwari Bia, Genozi Lido, Chenwama Yeneti de Kame Jenida Triari, Yo de Ya, Deno Yakuha Miota Dabi, Mienzo Bia Zama, Mientia Kasong Bau Pietra Dwaba Leo, Deno Mienzo Boga, Lima Tao, Tuzaye, Goyo Gayane Badwali Yelu, Ledamaga Nanka Pian Piotari, Ledo Pianare, Ledamati Diogaro, เนี่ยน่ะที่ตะกอกว่าใช้นี่ตะลาชูนี่ตะลาတော့မသိဘူးကဆုံဆိုင်ပြေးသွားလိုက်တာငှက်ပြန်တာထတ်တောင်မြန်သေးကြောပေါ်မှာလဲလူတယောက်သူလဲရှူနေတလားမပြောတော့ပါဘူးမြင်းလေပင်ကိုပုနေအောင်ဖတ်ပြီးတော့ပုံမကြပတ်မကြပါသွားတာပဲကွာမိုးငောင်းတော်ကြီးတဲ့စုံဝင်သွားတာမြင်လိုက်ရတယ်လို့သူ့ရဲ့အတွေ့အကြုံကိုဖောက်တယ်ချတယ်အဲ့ဒီခေတ်ကတင်းအောင်ဟာပြန်ပေါ်မလာခဲ့တာအခုတိုင်အောင်မေးသူနေခဲ့တဲ့အ
ီကလေးကတင်းအောင်ဟာပြန်ပေါ်မလာခဲ့တာအခုတိုင်အောင်ပဲသူနေခဲ့တဲ့အိမ်ကြီးဟာလည်းသူပြောက်သွားတဲ့ညမှာပဲမီးဟုံဟုံတောက်လောင်ကျွမ်းသွားခဲ့တာဘာပစ္စည်းမှမကြံဘူးအားလုံးပြကြသွားခဲ့တယ်အဲ့ဒါတင်းအောင်ရဲ့ကန့်ကြမှာပဲကွာဥဖိုးထွားစကားကိုအဆုံးတတ်လိုက်တယ်မိသူမျှစကားမဆိုနိုင်ကြငြိမ်သက်တိတ်ဆိတ်နေတယ်အတန်ကြာတော့မှဥပတူထံကတိုးတန်တဲ့တဲ့အတန်ထွက်လာရင်အတော်တော့ကြောက်စရာကောင်းတာပဲအေးဟုတ်တယ်ဒီနောင်ဟာဒီတော့ကိုစောင့်ရှောက်နေတယ်လို့ဆိုတယ်တော်တဲ့ကိုပစ္စည်းရှာဖို့ရည်ရွယ်ချက်နဲ့ဝင်သွားတဲ့လူအချို့ရှိဘူးတယ်ဘလို့ကံကြမ္မာစိုးနဲ့ကြုံတွေ့သွားကြတယ်ဆိုတာတော့မပြောနိုင်ဘူးဘာကြောင့်လဲဆိုတော့သူတို့ဘတော်မှပြန်ထွက်မလာကြတော့တာကိုကွာလို့ဥဖိုးထွားကပြောနေတယ်အဲ့ဒီတေနုံဆိုတဲ့လူကတည်သွားတာလားဦးလေးလို့ကျောင်းစီကကုံမောင်အေးရမေးတယ်မသိဘူးဘသူမှတေနုံရဲ့ကံကြမ္မာကိုခံမှန်းလို့မရဘူးတချို့ကတော့တေနုံအတန်ကိုကြားဘူးတယ်လို့ပြောတယ်အချို့ကတော့တေနုံကိုမြင်ဘူးတယ်တောင်ပြောနေကြတယ်ဟော
စကားမဆုံးမီဥဖို့ထွားရဲ့ခေါင်းဟာမှတ်သွားရီမိုးကောင်းတော်ဘက်ကစူးစူးညံ့ညံ့အတန်တွေကြားလိုက်ရတာကြောင့်ဖြစ်တယ်။ဝေဟေဟေဝေဟေဟေနောင်တေနောင်တေနောင်ဝေဟေဟေတေနောင်အာလုံးကြက်သေးသေးသွားရမှထရရလိုက်မိကြရီတော်ဘက်သို့ငေးကြည့်နေမိကြရီတော်ရင်မအော်တန်ဟာတစတစနေကြလာရီဝေဟေဟေတေနောင်တေနောင်ဟာရက်ကြည့်နေသူအလုံးပဇတ်ဟောင်းလုံးဟကထိတ်လန့်တုန်လှုပ်သွားကြရီတော်ရီကမြင်းနဲ့ကြီးတကောင်အချိန်ပြင်းစွာပြေးထွက်လာရီမြင်းကျောပေါ်မှာလူတယောက်ဖယောဖယဲကိုယုတ်ကားရအသွေနဲ့မြင်းဟာတောဆက်အတိုင်းကိုယ့်ပတ်ပြေးလွားပြီးတပြေးပြေးစီးစာအမောင်တို့တဲ့သို့ဝင်ရောက်ပျောက်ကွယ်သွားလိမ့်တယ်တို့ပြန်ကြပါစို့ကွာဥပတူရဲ့အဆုံးအဖြတ်စကားဖြစ်တဲ့ကိုကိုစုရွာတို့လင်းအားကြီးအချိန်ကြာမှပြန်ရောက်တယ်ဒီတော့မှပင်ကိုတီနောင်တယောက်ညာကပြန်လိုက်ပေါမလာသေးကိုတတိထားမိကြတော့ရီတီနောင်ကငါစီဟာမြေပုံစာရွက်ကိုလည်းယူသွားတယ်ကွာလို့ဥပတူကပြောရီသူတို့ဟာကိုတီနောင်ကိုနှစ်ရက်သုံးရက်စောင့်ကြသေးတယ်ကိုတီနောင်ကပေါမလာနောင်လည်းဘယ်တော့အခါမှပေါမလာလေတော့ဟုတ်ကဲ့ပါရှင်ဒီနေ့ကျမတို့ရဲ့အေးချမ်းမြန်မာ YouTube Channel ကနေစာရေးဆရာအောင်တာမိုးရဲ့စမ်းကျေလိုင်မောမိုးကောင်းတော်ဆလန်းစာအုပ်တင်ဆက်မှုဒီမောင်ရင်ပြီးဆုံးခဲ့ပါပြီ။နောက်ဆက်သူ